Hello, အားလုံးမင်္ဂလာပါ။ Four Match Channel ကနေကြိုဆိုပါရစေ။ဆိုတော့လက်ရှိမှာဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဒါ Manchester United တင်လာမယ့်နေရာဒီပြောင်းရွှေ့မှာမထင်မှတ်ပဲတိုက်စစ်ပြဿနာကြုံလာရနိုင်လားပေါ့။ကျွန်တော်တို့တင်ကရောလာမယ့်နေရာဒီပြောင်းရွှေ့မှာတိုက်စစ်မှုတစ်ခုကိုခေါ်ဖို့သူတို့ကြိုးပမ်းလာနေလား။ဒါလေးကိုကျွန်တော်လက်ရှိမှာဆိုလို့ရှိရင်တော့ဒါသတင်းတွေထွက်ပေါ်လာတဲ့နီးပြားဖြစ်တဲ့ Running ကိုယ်တိုင်ကလည်းပြောလာတဲ့အခါကျတော့ကျွန်တော်ပြောချင်သေးလေးပေါက်လာတယ်သူသဖြင့်ဗာလဲဆိုတော့လက်ရှိမန်နေမန်ချက်စတာရဲ့တင်မှာခရစ်စတီယန်ရိုနယ်ဒိုရှိတယ်အက်ဒီဆန်ကာမာနီရှိတယ်အန်တိုနီလန်ကာရှိတယ်မာကတ်ရက်ရှ်ဖို့ရှိတယ်အဲနော်မာရှယ်တို့ပြန်လာမယ်ဂရင်းဝေးအခြေအနေကတော့ဘာမှမသိသေးဘူးဆိုတော့တိုက်စစ်မှုတွေကများနေတယ်လို့ဖြစ်နေတယ်အဲ့ဒီတွေကမှတိုက်စစ်မှုစစ်စစ်အဖြစ်ကစားနေတာဆိုလို့ရိုနယ်ဒိုရှိတယ်ကာဗာနီရှိတယ်အန်တိုနီလန်ကမေဘီနော်မသိကြဘူးဒါပေမဲ့အဲ့လိုမျိုးကစားမားတွေရှိတယ်ဒါပေမဲ့လာမယ့်နေရာဒီပြောင်းရွှေ့မှာယူနိုက်တက်အတင်းအဓိကဖြေရှင်းရမယ့်ပြဿနာကတိုက်စစ်မှုတော့မဟုတ်ဘူးနော် defensive midfielder ပဲဒါပေမဲ့ United အသင်းနဲ့ defensive midfielder ကိုအာယုံဆိုင်နေကြတော့မှမထင်မှာပဲတိုက်စစ်မှုပြဿနာကြုံလာရနိုင်လားပေါ့ဘာကြောင့်လဲဆိုတော့ဒီပြဖြစ်တဲ့ running ကပြောထားတယ်လက်ရှိအခြေအနေအရမန်ချက်စတာယူနိုက်တက်ဟာလာမယ့်နေရာဒီပြောင်းရွှေ့မှာတိုက်စစ်မှုလူငယ်တိုက်စစ်မှုတူတော့ခေါ်မှဖြစ်မယ်ခေါ်ဖို့အတွက်လိုအပ်တယ်ဆိုတာလည်းသူတို့သိထားတယ်ဆိုပြီးတော့ပြောထားတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲလာမယ့်နေရာဒီပြောင်းရွှေ့မှာ United အသင်းရဲ့ဘက်ကတိုက်စစ်မှုဖြစ်တဲ့ Edison Cavani ကစာချုပ်တင်တဲ့ကုန်ပြီးတော့ United အသင်းကနေပြီးတော့ထွက်ခွာမယ်ခရစ်စတီယာနိုရိုနယ်ဒိုကလည်းအသင်းရဲ့အခြေအနေပေါ်မူတည်ပြီးမှဆက်ရှိမရှိသိရမှာဆိုတော့ကျွန်တော်မသေးကြဘူးဒါ့အပြင်သူ့ရဲ့ agent ဖြစ်တဲ့ပေါ့နော်သူတို့ရဲ့ဟိုပါလေကျွန်တော်တို့ဒါသူ့ရဲ့ agent ဖြစ်တဲ့ဒါပေါ့နော်ဒါ George Mandel နဲ့လည်းသူ့ရဲ့အနာဂတ်မှာ Blue Option တွေရွေးချယ်စရာရှိသေးလေ United အသင်းမှာနေတယ်ဆိုတာထက်ဒါမျိုးတွေစကားပြောသွားမယ်ဆိုပြီးတော့ကျွန်တော်သိထားရတယ်အဲ Mason Greenwood ကဘယ်တော့ပြန်လာနိုင်မလဲဘယ်တော့ပြန်ပြီးတော့ဘောလုံးကစားခွင့်ရမှာလဲရအောင်ရအောင်မှာလားကျွန်တော်မသိဘူးတော့ပြလို့ရှိရင်လည်းလက်ရှိမှာ market rush ဆိုတာကတိုက်စစ်မှုစစ်စစ်ဖြစ်မှာကစားနိုင်တယ်လို့ Anthony Martial ကလည်းတိုက်စစ်မှုစစ်စစ်ဖြစ်เนาะကျွန်တော်တို့အနေနဲ့ဒါပြန်သုံးရင်တောင်မှသူကဂိုးသွင်းလို့ရှိရင်ဗျာတောင်မှငါနေပြီးတော့ဆွဲပြီးတော့ဝင်သွင်းတာမျိုးပဲအဆင်ပြေတယ်တိုက်စစ်မှုစစ်စစ်ဆိုတာလေဆိုတော့ကွင်းလေကစားမှာ defensive midfielder ကိုအာယုံပြုတ်နေရင်လည်း United အသင်းမထင်မတဲ့ကြုံလာနိုင်တာကအဲ့ဒီတိုက်စစ်မှုပြဿနာပဲเนาะကျွန်တော်တို့အနေနဲ့ဒါ United အသင်းရဲ့ဘက်ကလာမယ့်နေရာဒီပြောင်းရွှေ့မှာခေါ်သွားနိုင်မလားပေါ့သူတပင်းတော့ United တောင်ရှိသူတွေအနေနဲ့ဒါတိုက်စစ်မှုခေါ်ဖို့တော့ကြိုးပမ်းကောင်းကြိုးပမ်းနိုင်တယ်ဒါပေမဲ့ရမရတော့မသေးကြဘူးဖြစ်နေတယ်ဘာကြောင့်လဲဆိုတော့လက်ရှိမှာသူတို့ ਨੇ တရင်ထွက်ထားတဲ့ exam တွေက impedance ကြီးတဲ့ exam တွေဖြစ်နေတယ်နော်တိလို့ရှိရင်ဒါပေါ့နော်ဘီမီကာတင်းရဲ့ Darwin Nunez ရှိမယ်ပြလို့ရှိရင်ပေါ့အာလင်းဟာလန်ရှိမယ်ဟာလန်ကတော့ညီကလေးတို့တိတဲ့အတိုင်းပါပဲနော် Real Madrid အသင်းတို့နော် Manchester City တို့ club တွေမျိုးတွေတို့နော်ဒီလိုအသင်းမျိုးတွေကခေါ်ဖို့ကြိုးပမ်းနေတယ်ဆိုတော့အကေဘီ United တက်ကခေါ်ခြင်းတောင်မှတန်းက250နဲ့အထက်250ဝန်းကျင်မှာ3ရောက်ဖို့ရှိတယ် United ဘက်က3မှာလားသုံးမယ်ဆိုလို့ရှိရင်လည်းသူတို့အနေနဲ့ Queen Exam ကတော့မဖြစ်မနေခေါ်ပြီးမှတိုက်စစ်မှုနေရာကိုသူတို့တွေကြိုးပမ်းသွားမလားဒီလိုမျိုးသွားဖို့ရှိတယ်ဒါကိုလည်းကျွန်တော်ကြည့်ရမယ်Darwin Nunez ကကျတော့လေသူတို့45ပန်းနဲ့အထီတောင်မှနော်ဝက်ဆန်းကပြီးပြီးတော့ခေါ်ဖို့ကြိုးပမ်းခဲ့တာဇန်နဝါရီမှာနော်တရောသဘောတူညီမှုပဲရတော့မလို့နဲ့ပယ်ချခဲ့တယ်ကျတော့တန်း80လောက်ဒီတက်မှတ်ထားရတယ်ပေါ့နော်ဆိုတော့ဒီလိုမျိုးပေါ့တိုက်စစ်မှုတွေတော့များတယ်နော်လက်ရှိလိုတင်မှာသူတို့ချင်းတိတယ်မလားအများကစိတ်ဝင်စားနေတယ်နော်ဟောတိတယ်မလားနော်ကျတော့အများကြီးပဲဗျာချယ်ဆီတို့ဘာတို့အပါဝင်ဘိုင်ယန်မြူးနစ်တို့တခြားကလပ်တွေကစိတ်ဝင်စားနေတယ်နော်လက်ဘာလဲဆွီဒင်လက်ရွေးစင်ကစားမှာလက်ရှိ Real ဆိုတိတယ်မှာထင်နေဗျာနော်ဒါကျွန်တော်တို့ Alexander Isak ဆိုတဲ့ကစားမရရှိတယ်။ဒါမို့တိုက်စစ်မှုတွေလည်းစိတ်ဝင်စားနေတာလည်းမှန်တယ်။ဒါပေမဲ့လူငယ်ကစားမတွေဖြစ်ရမယ်တိုက်စစ်မှုနေရာမှာဂိုးသွင်းလဲကောင်းရမယ်ဆိုတဲ့ကစားမမျိုးကို United တင်ကရှာတဲ့အခါမှာတန်း50 60နဲ့အထက်ဝန်းကျင်ရှိတဲ့ကစားမတွေပဲ option ရှိသလိုဖြစ်နေတယ်။ဆိုတော့ United တင်ရဲ့ဘက်ကအဲ့လောက်ထိငွေကြေးပေးပြီးတော့တိုက်စစ်မှုတယောက်ကိုလာမယ့်နေရာဒီပြောင်းရွှေ့မှာခေါ်ပြပါမလားပေါ့။ကျွန်တော်ကတော့အမှန်တမ်းပြောမယ်ဆိုလို့ကျွန်တော် Ronaldo ရှိနေတဲ့ရွေးတော့ Ronaldo ရှိနေတယ်ဆိုလို့ရှိရင်မတည်ကြဘူးလို့ထင်တယ်။ဘာကြောင့်အဲ့လိုပြောရလဲဆိုတော့လက်ရှိ United တင်ရဲ့ဘက်ကပြင်မှတ်ထားတာဒီနီးပြတဲ့ခန့်အပ်မယ်နံပါတ်1နံပါတ်2ကွင်းလေကစားမတရားမဖြစ်မီခေါ်ရမယ်နံပါတ်3ပေါ့ပါရဲ့အခြေအနေကိုသူတို့ဒီတည်တယ်မလားပြောဘယ်လိုလဲဆိုတော့ဒါနော်သူတို့ဟိုဘလူးသူတို့ကင်တွေရတော့မယ်ဆိုတဲ့ခါကျတော့လက်ရှိမှာ United တင်မှာကလုံးစရာတွေအများကြီးများနေတယ်ဆိုတော့တိုက်စစ်မှုပြဿနာကအခုလက်ရှိချိန်မှာမတိတာပြီမဲ့လာမယ့်နေရာဒီပြောင်းရွှေ့မှာတောက်လျှောက်ကြီးတိတာလာမယ့်နေရာဆိုတော့သူတို့ပြန်ပြီးတော့အဲ့ဒီဘက်ကိုအားလှည့်ဖို့အာရုံစိုက်ဖို့ကအများကြီးလုပ်နိုင်နေမှာမဖြစ်ဘူးပြီးခဲ့တဲ့နေရာဒီပြောင်းရွှေ့ကတန်း120ကျော်သုံးခဲ့ရတယ်ဇန်နဝါရီပြောင်းရွှေ့မှာတစ်ချက်မှမသုံးခဲ့ဘူးဒါမဲ့နေရာဒီပြောင်းရွှေ့မှာနော်ကွင်းလေကစားမဖြစ်သူတွေအနည်းဆုံး80ဝန်းကျင်သုံးမယ်ဆိုလို့ရှိရင်ဗျာဘာလို့လဲဆိုတော့သူတို့ကျူးပန်းနာက Declan Rice ကိုနော် Declan Rice မဟုတ်ဘူးဆိုလို့ရှိရင်လည်းဒါ Jude Bellingham အဲ့လောက်ပဲသွားမှာပဲကြိုက်တဲ့ကစားမကိုခေါ်နော်အဲ့လောက်ဝန်းကျင်ကိုသွားမယ့်နေရာမှာရှိတယ်နော်သိတယ်မလားနော်ဆိုတော့ဘာလို့လဲဆိုတော့ဒါပေါ်တော့50နီးပါးဝန်းကျင်များအနည်းဆုံးတော့ဆိုတော့50တော့ကုန်ရမယ်ပေါ်ပေါ်ပါကိုတရန်တူးမယ်ဆိုလို့ရှိရင်လည်းကစားမကိုကနော်ဒါ4သိန်းဝန်းကျင်တော့ပေးရမှာပဲအကယ်၍ပေါ့ပါတာတခြားအသင်းကိုမရောက်သွားခဲ့ဘူးဆိုလို့ရှိရင်ပေါ့နော်နီးပြားတစ်ကောက်ရောက်လာတယ်ဆိုလို့ရှိရင်လည်းနီးပြားတစ်လိုချင်တဲ့တခြားနေရာတွေကိုအားဖြည့်ပေးရဖို့ကရှေ့ဦးမှာဆိုတော့မထင်မှာပဲ United အသင်းကတိုက်စစ်မှုပဲလှည့်ဖို့သိတယ်မလားအဆင်မပြေပဲဖြစ်သွားနေတယ်အဲ့ဒီတဲကမှနော် Champions League ဝင်ခွင့်လည်းရခဲ့တယ်ကလပ်အသင်းရဲ့အခြေအနေကလည်းတူးတက်လာတယ်နီးပြားတစ်လည်းခံလိုက်တယ်ဆိုလို့ရှိရင် Ronaldo ကကလပ်အသင်းမပြောင်းတော့ဘူးဆိုလို့ရှိရင် United အသင်းဘက်က Okay Ronaldo ရှိပါသေးတယ်လေးဆိုတဲ့ပုံစံမျိုးနဲ့သိတယ်မလားသူတို့အစားထိုးတဲ့တိုက်စစ်မှုနေရာကိုအစားမထိုးပဲလေနေကောင်းနေသွားနိုင်တယ်အ
အဲ့လိုမျိုးနေသွားလို့ရှိရင်တော့ United အတွက်အကြီးမားဆုံးပြဿနာတက်မှာပဲ။ဘာလို့လဲဆိုတော့ Ronaldo ကကလပ်အသင်းမှာဆက်ရှိဖို့ကလာမယ့်နေရာဒီပြောင်းချက်မှာအခုပြောသလိုပဲ50 50ပဲဆိုပေမဲ့တိတယ်မလား။အကယ်၍လာမယ့်နေရာဒီမှာ तू ကထပ်နေအောင်မယ်ဆိုလို့ရှိရင်တော့မှ United ရဲ့ဘက်က Ronaldo ပေါ်ကိုအများကြီးမှီကြည့်လို့မရဘူး။ Ronaldo ကိုပွဲတိုင်းသုံးလို့မရဘူး။အခုလက်ရှိကိုတော့မှကျွန်တော်တို့တိတယ်မလား။နာနာပြီးတော့သုံးနေရတယ်။တိတယ်မလား။ဆိုတဲ့အခါကျတော့ကလပ်အသင်းရဲ့ဘက်ကတိုက်စစ်မှုနေရာမှာတော့သူတို့ပြင်ထားရမယ်နော်။မာအန်တိုနီမာရှယ်ကိုသူတို့တိုက်စစ်မှုဆစ်ဆစ်ပြီးသုံးမောင်းလို့မျိုးကျွန်တော်မထင်ဘူး။ပြုရှင်လည်းကလပ်အသင်းမှာအားကိုးရတဲ့အရင်ကစာမားလေးပြတဲ့ Mason Greenwood ကလည်းတိုင်ပတ်နေတဲ့အချိန်မှာသူတို့တိုက်စစ်မှာသုံးကျင်တော့မှပြဿနာအများကြီးတက်မဲ့နေထားမှာရှိတယ်။ဆိုတော့လာမယ့်နေရာဒီပြောင်းချက်မှာနော်တိုက်စစ်မှုတူခေါ်မယ်ဆိုလို့ကျွန်တော်မှဝင်းလင်ကစားမားတယောက်အတွက်50နဲ့80ကျပ်3ပြီးမှသူတို့ကျူးပန်းလိမ့်မယ်လို့ကျွန်တော်ထင်တယ်။ဆိုတော့လာမယ့်နေရာဒီပြောင်းချက်မှာမထင်မဲ့ပဲ United အသင်းမှာတိုက်စစ်ပြဿနာကြုံလာရဖို့ရှိတယ်။ဒီပြဿနာတွေကို United အသင်းတာဝန်ရှိသူတွေဘယ်လိုဖြေရှင်းမှုကျူးပန်းလာမလဲကျွန်တော်စောင့်ကြည့်ရပါမယ်နော်။ဆိုတော့ညီကလူရောလက်ရှိမှာဘယ်လိုထင်လဲ United ကတကယ်ရောတိုက်စစ်ကစားမားတယောက်ကိုလာမယ့်နေရာဒီပြောင်းချက်မှာဝယ်တင်တယ်လို့ထင်လား။ဝင်းလင်ကစားမားတယောက်ကိုသူတို့ဒီနေခေါ်ခဲ့တဲ့တန်း80ဝန်းကျင်လောက်ကုန်သွားတယ်ဆိုလို့ရှိရင်ရောတိုက်စစ်ကစားမားတယောက်အတွက်ထပ်ဝယ်လိမ့်မယ်လို့ညီကလူမြင်လား။ကိုမလီမာဝေးမချက်ပြသွားခဲ့ဖို့အတွက်ကျွန်တော်မျှော်လင့်ပါတယ်။လောလောဆယ်မှာတော့ United တင်ရမှာကဒီယာဒီမာကိုဂိုးကရနင်းနေတယ်။နောက်ဆိုတဲ့အခါကျတော့သူတို့တိုက်စစ်ပြဿနာကိုမဖြစ်ဖြစ်အောင်ဖန်တီးယူရမယ်။တိုက်စစ်ပြဿနာကိုဖြေရှင်းရမယ်ဆိုတဲ့အနေအထားမျိုးတွေမှာနောက်ဆိုမတိုက်စစ်ပြဿနာကိုဘောဖန်တီးယူရမယ်တော့ဖြစ်တယ်နော်။တိုက်စစ်ပြဿနာကိုမဖြစ်ဖြစ်အောင်ဖြေရှင်းယူရမယ်ခြေအနေမျိုးတွေမှာသူတို့ဘယ်လိုမျိုးစွမ်းဆောင်လာမယ်လို့ညီကလူမြင်လဲ။ကိုမလီမာဝေးမချက်ပြသွားခဲ့ဖို့ကျွန်တော်မျှော်လင့်ပါတယ်။ဆိုတော့ကြည့်ကြည့်အားပေးခဲ့တဲ့ညီကလူများအားလုံးကိုကျေးဇူးပါ။ကျွန်တော်တို့နောက်နေ့ video တွေမှာ celebrate ကြပါမယ်။အားလုံးကိုကျေးဇူးပါ။